နက်ဖြော်ကော်ဖီအိတ်လေးနဲ့အောင်းနက်ကော်ဖီမှာ freeze dry လုပ်ထားတဲ့တရားဂိုင်တို့အရေးသွေးမြင့် Arabica ကော်ဖီဆေးတွေကိုသာအသုံးပြုထုတ်လုပ်ထားတာကြောင့်အလုံးမရှုပ်ဘဲဘယ်နေရာမှာဆိုနက်ကော်ဖီကောင်းကောင်းတစ်ခွက်တောက်လို့ရပြီပေါ့။မင်းအတွက်သီးသန့်ဖြော်ဆက်ထားတဲ့ကော်ဖီတစ်ခွက် off နက်ကော်ဖီရွေးကောက်ပွဲရွှေဆိုင်မှုတင်ပြထားတဲ့တိုက်ခန့်နိုင်ငံရေးပါတီတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအခုချိန်အထိအကြောင်းမပြောင်းဘူးလို့တင်ပြထားတဲ့နိုင်ငံရေးပါတီတွေကပြောပါတယ်။ပြီးခဲ့တဲ့ရက်သက်တမတ်တွေအတွင်းပြောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီအပါအဝင်နိုင်ငံရေးပါတီ24ခုလို့နဲ့ပြည်သူပါတီပြည်သူ့ရှေ့ဆောင်ပါတီတို့ကလက်ရှိကိုဗစ်အခြေအနေတွေကြောင့်ရွက်ောက်ပွဲကျင်းပမဲ့ရက်ကိုပြန်လည်သုံးသပ်ဖို့အိတ်ဖွင့်ပေးစာတွေပေးပို့ခဲ့ရမှာယခုအချိန်ထိကော်မရှင်ဘက်ကအကြောင်းတစုံတရာပြန်ကြားလာခြင်းမရှိဘူးလို့နိုင်ငံရေးပါတီတွေကပြောပါတယ်။အဲတော့ကမှကျွန်တော်တို့ဒီနေရာပါတီပေါင်းလုံးနဲ့အိတ်ဖွင့်ပေးစာပေးတိုင်းအဲ့ဒီအပေါ်မှာလေးနဲ့ထားပြီးအကြောင်းပြန်ကြားမှုတွေဘယ်တော့မှမလုပ်ခဲ့ပါဘူး။နိုင်ငံရေးပါတီပေါ်ကအတိအမှန်မပြူရရောက်တာပေါ့နော်။တနည်းအားဖြင့်ပြောရရင်နိုင်ငံရေးပါတီဆိုတာကကျွန်တော်ကပြည်သူပြည်သူတွေနဲ့ဖွဲ့စည်းထားတာပဲလေပါတီဆိုတာကပြည်သူအတန်းနားမထောင်ဘူးလို့မချက်ချလို့ရတာပေါ့။ဟုတ်။မဲဆန္ဒရှင်တွေရဲ့ဆရာတက်ကြွစွာပူပေါင်းဆောင်ရွက်လာမှုကြောင့်မထင်မှတ်တဲ့လူစုလူဝေးဖြစ်ပြီးကော်မရှင်ကချမှတ်ထားတဲ့စည်းကမ်းချက်တွေဖောက်ဖျက်တယ်လို့ဖြစ်နိုင်တာနဲ့မဲပေးရမယ့်နေ့မှာတက်မဲ့ချိန်တွင် social distancing ရမဲပေးဝင်ရှိသူအားလုံးမဲပေးနိုင်ဖို့ရှိမရှိအချက်တွေကိုလေးနဲ့သားစဉ်းစားဖို့ပြည်ခံပြိုးပါတီပါဝင်ပါတီ24ခုကတင်ပြခဲ့ပါတယ်ပြည်သူတွေရဲ့အသက်ဘေးအန္တရာယ်ကင်းရှင်းရေးအတွက်ရွေးကောက်ပွဲကျင်းပမယ့်နေ့ကိုပြန်သုံးသပ်ဖို့ပြီးခဲ့တဲ့စက်တင်ဘာ15ရက်နေ့ကလက်မှတ်ထိုးတင်ပြခဲ့တာဖြစ်ပါတယ်လားတို့ပဲဥက္ကူကြီးဦးဆောင်တဲ့ပြည်သူပါတီကလည်းလက်ရှိအခြေအနေတွေနဲ့ပတ်သက်လို့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံဆွေးနွေးဖို့ရွေးကောက်ပွဲကော်မရှင်ကိုစက်တင်ဘာ9ရက်နေ့ရက်စွဲနဲ့တင်ပြထားပါတယ်ဒါကိုလည်းရွေးကောက်ပွဲကော်မရှင်ဘက်ကအကြောင်းပြန်ကြားလာခြင်းမရှိဘူးလို့ပြည်သူပါတီကပြောပါတယ်ဒီလိုဒီရေကောက်ပွဲကော်မတီကတော့နိုင်ငံရေးပါတီပြောနေတဲ့ဟာကိုမတိကျူးကျင်လုပ်နေတဲ့အတွက်နော်နောက်ဒီလိုအနေအထားမျိုးမှာတမိုင်းမှာတစ်ခါမှမကြုံဘူးရဲ့ဒီလိုအနေအထားမျိုးမှာရေကောက်ပွဲဘယ်လိုလုပ်တင်တယ်လဲဆိုတာကိုဒီလိုဒီရေကောက်ပွဲကော်မတီကနိုင်ငံရေးပါတီနဲ့တကယ်တခါမှမမိနိုင်ခဲ့တဲ့အတွက်ရေကောက်ပွဲရဲ့လွတ်လပ်မျှတမှုတရားမျှတမှုပေါ်မေးခွန်းထုတ်ပြရည်ဖြစ်လာဒေါ်သက်ခိုင်ဦးဆောင်တဲ့ပြည်သူ့ရှေ့ဆောင်ပါတီကတော့ကော်မရှင်ကမဲဆွဲခွင့်ပြုပြီးနောက်ရက် COVID-19 ရောဂါကူးစက်မှုအခြေအနေအရမြို့နယ်တချို့ကိုကျန်းမာရေးနဲ့အာကစားဝန်ကြီးဌာနက stay at home သတ်မှတ်လိုက်ပြီးအဆိုပါမြို့နယ်တွေကိုမဲမဆွဲဖို့အမိန့်ထုတ်ပြန်ထားတာကြောင့်လွတ်လပ်စွာမဲဆွဲဖို့အခက်အခဲရှိနေတဲ့အကြောင်းကိုစက်တင်ဘာ17ရက်နေ့ကကော်မရှင်ကိုအိတ်ဖွင့်ပေးစာတင်ပြထားပါတယ်။တဘာထဲမှာရွေးကောက်ပွဲကျင်းပခဲ့ရင်လူစုလူဝေးကြောင့်ရောဂါကူးစက်မှုပိုများနိုင်တာလွတ်လပ်ပြီးတရားမျှတရွေးကောက်ပွဲဖြစ်ဖို့ခက်ရင်တာလို့ကြောင့်ရွေးကောက်ပွဲနေ့ကိုဒီဇင်ဘာ28ရက်နေ့အထိရွှေဆိုင်တင်ကြောင်းကော်မရှင်ကိုအကြံပြုခဲ့ပေမဲ့ဒီကနေ့အထိကော်မရှင်ကအကြောင်းပြန်ကြားလာခြင်းမရှိဘူးလို့ပါတီကဆိုပါတယ်။အဲကျွန်တော်တို့အနေနဲ့ကတော့ UEC ဆိုတာတကယ်တော့ထိုင်ပေါ့နော်။ဒါကစားသမားအလုံးကစားတယ်။တကယ်လိုအပ်တဲ့အချိန်မှာဒါတရားမျှတရွေးကောက်ပွဲကခုနပြောတဲ့ရခိုင်တို့ဒီလိုကူးစက်မှုနှုန်းမြင့်နေတဲ့ဒေသတွေမှာဒီမဲပေးဖို့ဆိုတဲ့လူကလည်းလူလူတွေကလည်းဒါမဲကူးစက်ခံရမှာဆိုတဲ့အတွက်ကြောင့်မဲထွက်ပြီးကြဘူတော်တော်လေးကိုစိုးရင်ကြမယ်လို့လည်းထင်တယ်ပြီးတော့ဒီတည့်ရက်တွင်မှာဒီကိုဗစ်ရဲ့ကန့်သတ်ချက်တွေရှိတယ်ထားပါတော့ကျွန်တော်တယောက်နဲ့တယောက်၆ပြည်ကွာရရမယ်လို့ဒါမျိုးနဲ့မဲပီးစနစ်လုပ်တဲ့အခါမှာဗန်နီးနဲ့မဆိုမဲယုံမှလည်းလူများနိုင်တယ်တကယ်တကြမ်းမကြီးကိုအလေးပေးတယ်ဆိုတော့ဒီစနစ်နဲ့ကဘယ်လိုမှမဖြစ်နိုင်ဘူးပေါ့2020ထွေထွေရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာ၈ရက်နေ့မှာကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားပြီးလက်ရှိအချိန်ထိကိုဗစ်ကာလအခြေအနေတွေကြောင့်ရွှေဆိုင်မဆိုင်နဲ့ပတ်သက်လို့ထုတ်ဖော်ပြောကြားခြင်းမရှိသေးပါဘူး။တိုက်ခန့်နိုင်ငံရေးပါတီရဲ့ရွေးကောက်ပွဲရွှေဆိုင်မှုတင်ပြချက်တင်နဲ့ပတ်သက်လို့ကော်မရှင်ကိုတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းရမှာလက်ခံဖြေကြားခြင်းမရှိပါဘူးခင်ဗျာ။